မြန်မာနိုင်ငံရှေ့မြောက်ပိုင်းမှာဖြစ်နေတဲ့စစ်ရေးပဋိပက္ခကိုမြန်မာတပ်မတော်ဘက်ကထိတိယောက်ယောက်ထိန်းချုပ်နိုင်ခဲ့တယ်လို့မြန်မာအစိုးရတာဝန်ရှိသူတွေဘက်ကတရုတ်အစိုးရကိုပြောကြားခဲ့ကြောင်းနဲ့တရုတ်နယ်စပ်ဘက်မှာကိုလုံးနေတဲ့တိုင်းရင်းသားစစ်ဘေးဒုက္ခသည်တွေလည်းနေရက်ကိုမကြာခင်ပြန်နိုင်ဖို့မျှော်လင့်ချက်ရှိနေကြောင်းနေပြည်တော်မှာကျင်းပခဲ့တဲ့တရုတ်မြန်မာနှစ်နိ
Rima, Nyama Sita Yetosi Semugu, Chachin Yasemada, Dandan Daikai Murigu, Drubeka Yasima Chitelu, Jinja Jetopian Tarawa, a Beze Gumain Jinanga Sapio Piawa Mission. မြန်မာနိုင်ငံမြောက်ပိုင်းမှာဖြစ်နေတဲ့စီးရီးတင်းမာမှုအခြေအနေနဲ့ပတ်သက်လို့မြန်မာတပ်မတော်ဘက်ကအခြေအနေတွေကိုထိန်းချုပ်ထားနိုင်ခဲ့ပြီလို့နေပြည်တော်မှာတောက်ချာနေကကျင်းပခဲ့တဲ့တရုတ်မြန်မာနှစ်နိုင်ငံအစ်မြစ်အရာရှိတွေ့ဆုံဆွေးနွေးပွဲမှာမြန်မာဘက်ကပြောကြားကြောင်းတရုတ်နိုင်ငံသားဒေသမှာငြိမ်းချမ်းရေးနဲ့တည်ငြိမ်မှုရဖို့တပ်ဆိုင်ရာအဖွဲ့အစည်းအားလုံးဝိုင်းဝန်
ပြောင်းမြန်မာနေသားတခြားရဲ့ဒေတာတဝက်လောက်နေပါကိုမြန်မာအစိုးရကအပြေအဝထိန်းချုပ်နိုင်ငံရေးမရှိပဲတိုင်းဒေသနဲ့ကိုင်အဖွဲ့တွေအောက်မှာပဲရှိခဲ့တာပါဒီအစိုးရအနေနဲ့တရုတ်နိုင်ငံဘက်အချမ်းနေသားဘက်အချမ်းကိုပိုင်ပိုင်နိုင်နိုင်ထိန်းချုပ်ထားနိုင်ချိန်မှာမြန်မာဘက်မှာတော့ပြစ်ပခါတွေအုပ်စုတိုက်ပွဲတွေဟာအခုချိန်ထိအမြဲဖြစ်ပွားနေပါတယ်ဒါကြောင့် တရုတ်နိုင်ငံရဲ့ယူနမ်ပြည်နယ်အပါအဝင်မြန်မာဘက်မှာပါငြိမ်းချမ်းပြီးတည်ငြိမ်ဖို့အတွက်တရုတ်မြန်မာနယ်စပ်ထိန်းချုပ်မှုခိုင်မာအားကောင်းမှုအလွန်အရေးကြီးပါတယ်ဒီကနေ့တနင်္ဂနွေနေ့ကစတင်ဖြစ်ပွားခဲ့တဲ့ဒေသခံတိုင်းနာလက်နက်ကိုင်ဖွဲ့တွေနဲ့မြန်မာစစ်တပ်ကခြေနေတွေကိုထိန်းချုပ်ထားနိုင်ပြီဖြစ်တဲ့အတွက်စစ်ပြေးဒုက္ခတွေမကြာခင်နေ့ရက်ကိုပြန်နိုင်ဖို့မျှော
ဆိုရာကပါစန့်ကျင်ရှုံချကြောင်းသူကအခုလိုပြောပါတယ်။ကျင်းဝေးရုံမှာနိုင်ငံအစင်းရဲ့အရာရှိတွေတွေ့ဆုံဆွေးနွေးပွဲကနေပဋိပက္ခဒေတာမှာငြိမ်းချမ်းရေးပြန်လဲတည်ဆောက်ဖို့ဆိုတဲ့ပြတ်သားတဲ့အမှားစကားပေးလိုက်ပါတယ်။ဘယ်အဖွဲ့အစည်းတွေကြောင့်မဖြစ်ဖြစ်တမင်တက်တက်စွာပေးနေတဲ့စစ်မဲ့ဖြစ်ပွားမှုကို တယ်လို့မြမအရေးတုံးသက်သူတွေကပြောပါတယ်ဒါနဲ့ပတ်သက်လို့တရုတ်နိုင်ငံခြေဆိုင်မြမနိုင်ငံကြီးလေးလာနေသူဒေါက်တာလှကျော်စောကအခုလိုတုံးသက်ပါတယ်ကျမတုံးသက်ချက်ကတော့ဒီလိုပါဒီတိုက်ပွဲတွေမှာပေါ့နော်ကျမတို့ရဲ့ပြည်ရင်းစစ်ကြီးမှာပဲဖြစ်ဖြစ်အခု NLD အစိုးရရဲ့လုံဆောင်ချက်တွေမှာပဲဖြစ်ဖြစ်အဓိကအခေယာကဗမာတပ်မတော်ရဲ့စိတ်နေပေါ်တာပါဗမာတပ်မတော်အနေနဲ့ငြင်းငြင်းလိုချင်ဖြစ်နေပါတယ်အဲ့တော့ကာကြုတ်ရဲ့အဓိကစကားလက်နဲ့အရင်ချမယ်ဆိုတဲ့စကားကြီးကဒါဘလို့မှမဖြစ်နိုင်တဲ့ကိစ္စဒါကြောင့်ဟိုတလောတုန်းကတင်တာရှိတယ်ဗမာတပ်မတော်ကဒီအပြစ်ခတ်ရဆေးကြီးကို ပထမဆုံးကြည့်ညာမယ်တိအချက်ကတပီလုံးအပြစ်ခတ်ရဆေးကြီးကြည့်ညာနှိအချက်ကအထွေထွေလူငင်းခွင့်ကြည့်ညာအဲ့ဒါပြီးသွားလို့ရှိရင်ကျန်တဲ့အဖွဲ့တွေကပြောမရဘူးဆိုရင်တမျိုးပေါ့အခုသူတို့ကအင်အားအကြီးဆုံးဩဒါအာဏာအကြီးဆုံးသူတို့ကအဲ့ဒါလိုငင်းရင်းမလိုချင်နေသေးဘူးကျမတို့ဗမာပြည်ကြီးကပြည်ရင်းစစ်ဆက်ဖြစ်တယ် တိယုတ်ဆိုရပကဂျာဝေညှိနှိုင်းပေးဖို့မေတ္တာရက်ခံလိုက်ပါတယ်။နိုဝင်ဘာလ22ရက်နေ့ရက်စွဲနဲ့ထုတ်ပြန်တဲ့မြောက်ပိုင်းမဟာမိတ်ဖွဲ့ရဲ့ကြေညာချက်မှာတော့တိုင်းနာလက်နက်ကိုင်တွေဘက်ကနိုင်ငံရေးအရာကိုစားပြုမှုကိုမြန်မာတပ်မတော်ကလက်မခံတဲ့အပြင်စီရေးအရာအလုံးစုံချေမှုန်းရေးဆိုတဲ့မူဝါဒနဲ့တိုင်းနာဒေသတွေမှာထိုးစစ်တွေကိုအဆက်မပြတ်ပြုလုပ်နေတဲ့အတွက်သူတို့အနေနဲ
Nezabe Chango, Bam Bam Nine Nine, Tincho Tan and Jima, Nimaba Maro, Pipakari, Osu Taiwari, Akuchinti, and Yepi Buanivare, Dadao, Dionanga, Yunam, Dine Abawin, Nimaba Maba, Ninjan B, Dinin Bodre, Diomima, Neza Tincho Mu, Kaima, Akamu, along Yejivare. Tigret, Nimuni Nigrega, Sati, Pipuakere, Didak and Dina Lenakai Puerine, Nima Sita, Taiwarija. Nezaku, Tabi, Tabi, Lari, Tauner Chigat, Sidi Doka, Deriha, Yunam Dinema, Kolo Nijara Pibare, Nema Sitaka, Chini Riku, Tencho, Tana Mitide Dre, Sidi Doka Deri, Mazaki Niaku, Janibu, Nolija Dishinija, Dioning and Dai Duinji, Leon Jamming up Yavare, Dabi. မြန်မာနိုင်ငံရှင်းမြောက်ပိုင်းမှာဖြစ်နေတဲ့စီးရေးပဋိပက္ခကိုမြန်မာတပ်မတော်ဘက်ကထိတိယောက်ယောက်ထိန်းချုပ်နိုင်ခဲ့တယ်လို့မြန်မာအစိုးရတာဝန်ရှိသူတွေဘက်ကတရုတ်အစိုးရကိုပြောကြားခဲ့ကြောင်းနဲ့တရုတ်နယ်စပ်ဘက်မှာခုလုံးနေတဲ့တိုင်းရင်းသားစစ်ဘေးဒုက္ခသည်တွေလည်းနေရက်ကိုမကြခင်ပြန်နိုင်ဖို့မျှော်လင့်ချက်ရှိနေကြောင်းနေပြည်တော်ဘက်မှာပဲမြန်မာပြည်မြောက်ပိုင်းတိုင်းရင်း
ကိုသူတို့ဘက်ကရက်ဆိုင်မှာဖြစ်တယ်လို့ကြေညာချက်ထုတ်ပြန်ထားတာပါအဲ့တော့ဒီလိုကဒီတိုက်ပွဲတွေမှာပေါ့နော်ကျမတို့ရဲ့ဘီရင်းစကြီးမှာပဲဖြစ်ဖြစ်အခုအန်အယ်ဒီအစိုးရရဲ့လုံဆောင်ချက်တွေမှာပဲဖြစ်ဖြစ်အဓိကအခေအားကဗမာတပ်မတော်ရဲ့စိတ်နေပေါ်ထားပါဗမာတပ်မတော်အနေနဲ့ငြင်းရဲလို့ချင်းဖြစ်နေပါတယ်အဲ့တော့ကာကြုတ်ကအဓိကစကားလက်နဲ့အရင်ချမယ်ဆိုတဲ့စကားကြီးကဒါ
ပြည်ညာပြီလို့ရှိရင်နောက်၄၀ဆင့်နိုင်အတွက်ကျန်တဲ့တက်ဖွဲ့တွေကပြည့်ခတ်ရစေချင်ညာပါမယ်လို့ပြောထားတာဒါမဲ့ဘမတံတော့တောင်းလျှောက်ထိုးစစ်တွေဆင့်နေတာဖြစ်တယ်အပြင်မှာသာမကြားတာအကုန်လုံးဒီအထူးသဖြင့်အသေးစိတ်ကိုမှန်းကျင်နိုင်တာဆက်ပြောပြပါမယ်ရှင်မြန်မာနိုင်ငံမြောက်ပိုင်းမှာဖြစ်နေတဲ့စီးရီးတင်းမာမှုအခြေအနေနဲ့ပတ်သက်လို့ မြန်မာတက်မတော်ဘက်ကအခြေအနေတွေကိုထိန်းချုပ်ထားနိုင်ခဲ့ပြီလို့နေပြည်တော်မှာတောက်ချာနေကချင်းပါခဲ့တဲ့တရုတ်မြန်မာနှစ်နိုင်ငံအစ်မြစ်အရာရှိတွဲဆုံဆွေးနွေးပွဲမှာမြန်မာဘက်ကပြောကြားကြောင်းတရုတ်နိုင်ငံသားဤဒုဝန်ကြီးလျူကျက်မင်ကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။ဒါပြင်တရုတ်မြန်မာနယ်စပ်ဒေသမှာငြိမ်းချမ်းရေးနဲ့တည်ငြိမ်မှုရဖို့တက်ဆိုင်ရာအဖွဲ့အစည်းအားလုံးဝိုင်းဝန်း
ဒီတော့ကျွန်တော်တို့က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 ဒီတော့ကျွန်တော်တို့
Nubagani, Putipaka de Tama, Ninjae Pianle, Tisaupo Sure, Piatare, Amazaka, Pilabare, Bepo City Jamapi, Temente Swap Pinire, Sime Pipuamugo, Tio Yomama, Soyaba, San Genelo, Ninjae, Tinye, Amyazon Pianbi, Tisana, Melule, Nanga Soyariga, Nolimivare. ဒါပေမဲ့ငင်းရဲ့ဘလို့တိဆောက်ကြမလဲဆိုတာကတော့မိငုံထုတ်စရာဖြစ်နေတယ်လို့မြမအရေးတုံ့တက်သူတွေကပြောပါတယ်။ဒါနဲ့ပတ်သက်လို့တရုတ်နိုင်ငံချီဆိုင်မြမနိုင်ငံကြီးလေးလာနေသူဒေါက်တာလှကျော်စောကအခုလိုတုံ့တက်ပါတယ်။ကျွန်မတုံ့တက်ချက်က